အမေရိကန်ပြည်ထောင်စုဝါရှင်တန် DC မှာအာဖရိကန်အမေရိကန်ယဉ်ကျေးမှုကိုဖော်ပြတဲ့ပြလိုက်ဖွင့်လှစ်ဖို့ရှိနေတဲ့အကြောင်းကိုလည်းရှုစားမှာဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုဝါရှင်တန် DC မှာအာဖရိကန်တွေနဲ့အမေရိကန်တွေရဲ့ယဉ်ကျေးမှုကိုဖော်ပြမယ်ပြလိုက်တစ်ခုကိုလာမယ့်2016ခုနှစ်မှာဖွင့်လှစ်သွားဖို့ရှိနေတာဖြစ်ပါတယ်။ဒီပြလိုက်နာမည်ကိုအမျိုးသားအာဖရိကန်အမေရိကန်တမိုင်းနဲ့ယဉ်ကျေးမှုပြလိုက်လို့နာမည်ပေးထားတာဖြစ်ပါတယ်။အာဖရိကန်တွေနဲ့အမေရိကန်တွေရဲ့ခေတ်ဆက်ဆက်ရှင်နံခဲ့ရတဲ့လူနေမှုဘဝတွေလူမျိုးနှစ်ခုရဲ့အမှုပညာတွေယဉ်ကျေးမှုအဆင့်တန်းအစရှိတာတွေကိုပြည်သူလူထုတရက်လုံးကြည့်ရှုနိုင်ဖို့ရည်ရွယ်ပြသမှာဖြစ်ပါတယ်။ပြားလိုက်မှဖွင့်နေခင်အကျိုးပြပွဲတစ်ခုကိုမေလ9ရက်နေ့ကစမစ်ဆိုရီယန်အမေရိကန်တမိုင်းပြားတွေမှာပြုလုပ်ခဲ့ပြီးလူမျိုးနှစ်ခုရဲ့ကြေးကြုံဘဝလွတ်လပ်ရေးဘဝအာဖရိကန်လူမျိုးရေးအခြေအနေစစ်တပ်အင်အားအားကစားလှုပ်ရှားမှုဂီတယဉ်ကျေးမှုဖော်ပြချက်နဲ့အမှုပညာဖန်တီးမှုတွေကိုပြသခဲ့ပါတယ်။မေလ10ရက်နေ့မှာတော့အာဖရိကန်လူမျိုးတွေရဲ့ယဉ်ကျေးမှုနဲ့တမိုင်းကြောင်းကိုတီးတန့်ပြသခဲ့ပါတယ်။အခုလောလောဆယ်မှာတော့အစ်တစ်ဖွင့်နေမဲ့ပြားလိုက်ဟာပစ္စည်းပေါင်း3000ကျော်ကိုစုဆောင်းထားပြီးဖြစ်ပါတယ်။ပြားလိုက်တာဝန်ရှိသူတူကဒီပြားလိုက်ကိုမဖွင့်လိုက်ခင်အကျိုးရင်းနဲ့ပြပွဲပြုလုပ်တာပါ။The categories of material that people will see when they open the museum. We wanted to whet their appetites and give them an idea. ဒီမှာပြသမဲ့ပစ္စည်းတွေဟာစင်ပဲပြသထားတာပါ။ဒါဟာပရိသတ်တွေစိတ်ဝင်စားမှုဘလောက်ရှိလဲ။ဘာတွေပြုလုပ်ဖို့လိုအပ်တယ်ဆိုတာကိုစစ်တမ်းကောက်နိုင်မှာဖြစ်ပါတယ်။အမျိုးသားအာဖရိကန်အမေရိကန်တမိုင်းနဲ့ယဉ်ကျေးမှုပြလိုက်ဟာငါးအီကကျေဝွန်ပြီးဝါရှင်တန်လွတ်လပ်ရေးကြောက်တိုင်နဲ့စမစ်ဆိုရီယန်ပြလိုက်ကြမှာတည်ရှိတာဖြစ်ပါတယ်။ပြလိုက်ဒီဇိုင်းကိုဗိတုကပညာရှင်ဒေးဗစ်အက်ရီကရေးဆွဲထားတာဖြစ်ပါတယ်။ပြလိုက်ကို2016ခုနှစ်စောင်းရာသီမှာဖွင့်လှစ်သွားမှာဖြစ်ပါတယ်ခင်ဗျာ။